Holy bangers. ကျွန်တော်ပြောချင်တော့အချစ်ချောင်းစုဒီမှာဇက်ကားနဲ့မရပါတော့ဇက်ကားမှာကျွန်တော်ရဲ့ထက်မြက်ကဲစွမ်းရည်ခင်ဝဲဝါတကတင်းကြီးထွန်းတော်တန်းစုဦးဝင်းမြိုင်တခြားဒီတိုးဆောင်တွေအများကြီးပါတဲ့ဗီဒီယိုဇက်ကားလေးပါဟုတ်တန်းကြရှိရဲ့ဆိုရင်တမီးဒီနေ့ကျတော့ညီမအိမ်ဆိုင်ပေါ့နော်ဒီကိုရဲ့အခြံကိုပြောင်းလာတဲ့ကောင်မလေးပေါ့နော်ဒီကောင်မလေးကိုကိုမလည်းညီမမရှိဘူးအမမရှိဘူးဆိုတော့အဲကိုခင်တွယ်တာပေါ့နော်ဟိုအဲအဲ့လိုမျိုးလေးပါဒီမိတ်ဖွဲ့တယ်အဲ့လိုမျိုးစကားပြောပြီးတော့ဒီမိသားစုအစ်စ်လေးရသွားရယ်ဆိုရယ် feeling အဲအဲ့လိုမျိုးခံလေးတွေခိုင်းပါပေါ့ဟုတ်ကဲ့ညီမလေးနဲ့အချင်းချင်းနဲ့အိမ်ကြီးမှလည်းပြောတာကျန်တဲ့ကမာမမရဲ့မောင်မေးရဲ့အင်းကြီးကိုမျိုးတူဝပါတယ်ကျင့်တဲ့ပြစီးနေတဲ့မိပါတယ်လေရှိကြတယ်လေလောကကြီးမှာအဲအဲ့ဒီအပျော်ပါးတွေမက်တဲ့အဲ့ဒီအပျော်ပါးတွေမက်တဲ့အခါကျတော့သားသမီးတို့ဘယ်မှဆိုင်နိုင်ဘူးသားသမီးတွေကလည်းဘဝတွေပြတ်သွားတယ်အဲ့လိုမျိုးမိသားစုဆက်လေးပါပဲဘာလို့လည်းနေလဲမရှိဘူးခင်ဗျာမမကြီးမှာခင်ဗျာဒါလည်းဆန်းရှိပါဘူးပြီးတော့ဘူးဖဲတွေရိုက်မယ်တောက်စားကြမယ်အဲ့မှာအမအိုတောက်စားရင်လည်းဒီဖဲရိုက်တဲ့အထဲမှာအမထက်တငယ်တဲ့ကောင်လေးတယောက်ကိုတယောက်နဲ့အဲ့တယောက်ကလည်းအမအိုချူစားချင်တာပေါ့တတိမိုင်ဆိုတော့လေအမလည်းအဲ့ကောင်လေးနဲ့အလိုပေါ်နေနေအပျော်ကြိုက်သွားတာပေါ့ပြီးတော့သူ့ကိုအမနောက်ဆုံးယူပလိုက်တယ်ယူပြီးတော့အမဒုက္ခရောက်တယ်အဲ့လိုလေးပေါ့မင်းဘာပြန်ထိုးလို့ရတယ်နော်ထိုးသမာထိုးသမာတော့လာလေဟာကဲအဲ့ဒါကိုမင်းဘယ်လိုဖြစ်ပြန်လဲမင်းရေလို့ဆောင်းအောင်လေအာဟုတ်ပြီရိုက်ပြီဒါကဲချင်းမြတ်တော်ပြခြင်းနဲ့ဇက်ကားလေးပါနောက်တော့ကိုချင်းစာပြီးတော့ကြည့်ရှုစောင့်ရှောက်တဲ့မေတ္တာစေတနာလေးပြတဲ့ကားလေးဆိုတော့ဒီဇက်ကားလေးကိုကြည့်ပြီးပြည့်တတ်တယ်လေတော့ကြာမှာပါ message ကောင်းလေးတစ်ခုပေးမယ်လို့ညီမယုံကြည်ရယ်စီးရင်ချမ်းသာမှာမဟုတ်မေတ္တာတည်တာအဓိကပါเนาะအဲ့အရာလေးကိုဖော်ပြထားကားလေးလို့ညီမထင်တယ်မြို့ပြဘူးပြင်းနေအကိုနဲ့ညီမတွေမြို့ဘယ်လိုပြင်းလဲ